မိတ်ဆွေများအားလုံးပဲမင်္ဂလာပါဆွေဆောင်ရဲ့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်အခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့စင်ကာပူနိုင်ငံကိုချမ်းသာလာအောင်ဦးဆောင်ပေးခဲ့တဲ့လီကွမ်ယူအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လီကွမ်ယူဟာလီမျိုးနွယ်ဝင်ဟက်ကာတရုတ်လူမျိုးမှဆင်းသက်လာသူဖြစ်ပါတယ်1923ခုနှစ်စက်တင်ဘာလ16ရက်နေ့မှာစင်ကာပူမှာမွေးဖွားခဲ့ပါတယ်လီကွမ်ယူရဲ့ဘိုးဘွားများဟာ19ရာစုနောက်ပိုင်းမှာစပြီးစင်ကာပူမှာစတင်အခြေချနေထိုင်ခဲ့သူများဖြစ်ပါတယ်။ကျွယ်ဝချမ်းသာသောမျိုးနွယ်မှာဆင်းသက်လာခဲ့သောလီကွမ်ယူဟာအရိခေတ်ကအထက်တန်းကြတဲ့အင်္ဂလိပ်ဘာသာဖြင့်သင်ကြားရတဲ့စာသင်ကျောင်းများမှာတက်ရောက်သင်ယူနိုင်ခဲ့ပါတယ်။မိသားစုမှာအကြီးဆုံးသားဖြစ်ပြီးခေါင်းဆောင်မှုနဲ့ဆုံးဖြတ်နိုင်မှုစွမ်းရည်ကိုငယ်စဉ်ကာလကပင်အလေးကြီးရရှိခဲ့ပါတယ်။လီကွမ်ယူရဲ့ကြိုးစားမှုနဲ့မိဘများရဲ့ကြံ့မှန်မှုကြောင့်1935ခုနှစ်မှာမူလာတန်းကိုပထမအဆင့်နဲ့အောင်မြင်ခဲ့ပြီးစင်ကာပူမှာနာမည်အကြီးဆုံး Rafi အထက်တန်းကျောင်းကိုဝင်ခွင့်ရခဲ့ပါတယ်။လီကွမ်ယူဟာ Rafi ကျောင်းမှာပညာထူးချွန်တာကြောင့် Scholarship ထောက်ပံ့ကြီးရခဲ့တဲ့အပြင် 1940 ပြည့်နှစ်မှာ Cambridge အထက်တန်းစာမေးပွဲကိုစင်ကာပူနဲ့မလေးရှားနိုင်ငံတစ်ခုလုံးမှာပထမဆွဲပြီးအောင်မြင်ခဲ့ပါတယ်။ဒုတိယကမ္ဘာစစ်အတွင်းမှာတော့စင်ကာပူမှာရှိတဲ့ Rafi College မှာပင်ဆက်လက်တက်ရောက်ခဲ့ပါတယ်။ဂျပန်ခေတ်မှာတော့တရုတ်စာနဲ့ဂျပန်စာဘက်ကိုဥလှည့်တင်ကြားခဲ့ပါတယ်။အဲ့ဒီနောက်မှာဂျပန်ထောက်ပံ့ရေးဌာနမှာစစ်ရေးဝင်လုပ်ခဲ့ပါတယ်။1943ခုနှစ်မှာဂျပန်သတင်းဖြန့်ချီရေးဌာနမှာအင်္ဂလိပ်ပိုင်အယ်ဒီတာအဖြစ်အလုပ်ရခဲ့ပါတယ်။လီကွမ်ယူဟာဒုတိယကမ္ဘာစစ်အတွင်းမှာတော့လမ်းပီးပွဲစားကက်ဆေးနဲ့မုတ်ပဲတီစာရောင်းတဲ့လူစတဲ့ကြုံရအလုပ်များဖြစ်နေဝမ်းရည်ကိုတစ်ဖက်ကဖြည့်ရှင်းခဲ့ရပါတယ်။1949ခုနှစ်မှာရှိစုမဲစုရှာဖွေစုဆောင်းထားတဲ့ငွေနဲ့လန်ဒန်မှာဥပဒေပညာသင်ကြားနေစဉ်ဆိုရှယ်လစ်ဝါဒကိုစိတ်ဝင်စားလာကလေးလာခဲ့ပါတယ်။လူမျိုးအင်္ဂလိပ်တို့ရဲ့လူမျိုးခွဲခြားမှုနဲ့ကိုလိုနီဝါဒကျင့်သုံးမှုတွေကိုကိုယ်တွေ့မျက်မြင်ခံစားခဲ့ရတဲ့အတွက်နယ်ချက်ဆန့်ကျင်ရေးစိတ်ဓာတ်များလည်းကိန်းအောင်လာခဲ့ပါတယ်။1949ခုနှစ်မှာဘယင်မရဲ့ပညာတင်ဆုနဲ့လန်ဒန်တို့ရောက်ရှိလာခဲ့တဲ့မစ်ချူနဲ့လှုပ်ဝက်လက်ထပ်ခဲ့ပါတယ်။လန်ဒန်မှာလေးနှစ်ခန့်ပညာသင်ကြားခဲ့စဉ်အတွင်းဘဝသူလဝဲရင်စင်ကာပူမလေးကျောင်းသားများနဲ့ဆက်တွယ်စည်းရုံးခဲ့ရမှာဗြိတိရှ်အစိုးရရဲ့တင်ငါမကင်းဖြစ်မှုတွေကိုခံခဲ့ရပါတယ်1950ပြည့်နှစ်မှာစင်ကာပူကိုပြန်လည်ရောက်ရှိလာခဲ့ပြီးဝက်လုံအဖြစ်ဆောင်ရွက်ခါတခြားတစ်ဖက်မှလည်းဗြိတိရှ်လက်အောက်မှာစင်ကာပူလွတ်မြောက်ရေးနိုင်ငံရေးလှုပ်ရှားမှုတွေကိုစတင်ဆောင်ရွက်ခဲ့ပါတယ်ဗြိတိရှ်စန့်ကျင်ရေးတပိတ်များမှလည်းအလုတ္တမခေါင်းဆောင်အဖြစ်ပါဝင်ခဲ့ပါတယ်1954ခုနှစ်မှာပြည်သူ့လှုပ်ရှားမှုပါတီ People Action Party PAP ကိုစတင်တည်ထောင်ခဲ့ပါတယ် PAP ဟာဗြိတိရှ်အုပ်ချုပ်မှုအောက်မှာပုံမိုတိုးချဲ့လာခဲ့တဲ့ဥပဒေပြုကောင်စီမှာအဓိကအတိုက်ခံပါတီဖြစ်လာခဲ့ပါတယ်1959ခုနှစ်မှာစင်ကာပူတိုက်ပိုင်းအုပ်ချုပ်ခွင့်ရရှိလာတဲ့အခါအာဏာရပါတီဖြစ်လာခဲ့ပါတယ်လီကွမ်ယူမှာလည်းကိုယ်ပိုင်အုပ်ချုပ်ခွင့်ရစင်ကာပူပြည်နယ်ရဲ့ဝန်ကြီးချုပ်ဖြစ်လာခဲ့ပါတယ် 1965 ခုဩဂုတ်လ9ရက်နေ့မှာမလေးပြည်တော်စုမှာစင်ကာပူကိုခွဲထွက်ခဲ့ပြီးလွတ်လပ်သောနိုင်ငံအဖြစ်ထူထောင်ကလီကွမ်ယူဟာဝန်ကြီးချုပ်အဖြစ်တာဝန်ယူပြီးစင်ကာပူကိုချမ်းသာတော်နိုင်ငံဖြစ်အောင်ကြိုးစားခဲ့ပါတယ်စင်ကာပူနိုင်ငံဟာအရှိတောင်အာရှဒေသမှာပါဝင်တဲ့နိုင်ငံဖြစ်ပြီးစတုရန်မိုင်ပေါင်း123မိုင်ကျယ်ဝန်းပါတယ်2008ခုနှစ်တကောင်စီရေးအလူဦးရေ9တန်းနီးပါးရှိပါတယ်လီကွမ်ယူဟာ1959ခုနှစ်စင်ကာပူဒေသမှာဝန်ကြီးချုပ်ဖြစ်လာတဲ့အခါမှာအသက်36နှစ်သာရှိပါသေးတယ်။ဒါပေမဲ့အသက်ရွယ်နဲ့မမျှတအောင်ပဲကြီးမားတဲ့အန္တရာယ်များပြလှတဲ့တာဝန်ကိုထမ်းဆောင်ခဲ့ရပါတယ်။ကွန်မြူနစ်တို့ရဲ့မြေအောက်လှုပ်ရှားမှုနဲ့အလုတ္တမတပိတ်မှောက်မှုများအကြမ်းဖက်အထိကေယုံများ PAP ပါတီမှခွဲထွက်မှုစတဲ့နိုင်ငံရေးမတည်ငြိမ်မှုများနဲ့စီးပွားရေးနှိမ့်ချမှုဗန္နာကြီးလုံငွေများပြမှုစတဲ့စီးပွားရေးပြဿနာပေါင်းစုံကိုရင်ဆိုင်ဖြည့်ရှင်းခဲ့ရပါတယ်။အဲ့ဒီအခြေအနေထဲမှာပဲလီကွမ်ယူဟာနိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ဖက်ပေါင်းစုံမှာအရှိန်ဟုန်ဖြင့်တိုးတက်လာစေရန်အပြင်းထန်ကြိုးပမ်းခဲ့ပါတယ်။ဝန်ကြီးချုပ်လီကွမ်ယူဟာပြည်သူလူထုအတွက်အလုတ်ကင်တည်ငြိမ်မှုနဲ့စားဝတ်နေရေးအဆင်ပြေမှုကိုပြည့်စုံနိုင်သမျှပြည့်စုံအောင်ဖန်တီးခဲ့တယ်လို့ပြည်သူများစည်းကမ်းစနစ်တကျနေထိုင်ရေးကိုလည်းကြက်မှတ်ထားပါတယ်။လမ်းပေါ်မှာအမိုက်ပြင်းရှင်းတဲ့အများသုံးအိမ်သာမှတုံးပြီးနောက်တန်ရှင်းရေးအတွက်ရည်ဆွဲမချသွားသည့်အထိတန်ရိုက်အပြစ်ပေးခဲ့ပါတယ်။ဒါကြောင့်လည်းစင်ကာပူနိုင်ငံဟာကမ္ဘာမှာအတန်ရှင်းဆုံးနဲ့စီးကန့်အရှိဆုံးမြို့တော်ဖြစ်နေခဲ့ပါတယ်။မြို့တော်တန်ရှင်းမှုမထိခိုက်စေရန်
ပြီးကနေကွန်ဆာချင်းကိုပင်ကန့်တတ်တားမြစ်ထားခဲ့ပါတယ်တဖက်မှာလည်းဝဒန်းများအဂတိလိုက်စားမှုမရှိစေရန်စီကတ်တင်းကျပ်ထားတယ်လို့လက်စားဖို့မလိုအောင်လဲဒုက္ခလာစာများလုံးလုံးလောက်လောက်ပေးထားခဲ့ပါတယ်ဝန်ကြီးချုပ်လီကွမ်ယူရဲ့လာစာကအမေရိကန်တမရရဲ့လာစာထက်ကိုပိုမှုများပြားခဲ့တယ်လို့သိရှိခဲ့ရပါတယ်စင်ကာပူနိုင်ငံရဲ့စီးပွားရေးတည်ငြိမ်စွာတိုးတက်ဖွံ့ဖြိုးနေခြင်းဟာနိုင်ငံရေးတည်ငြိမ်မှုရဲ့အကျိုးဆက်ကြောင့်လည်းဖြစ်ပါတယ်။စင်ကာပူမှာ1959ခုနှစ်ကလီကွမ်ယူတည်ထောင်ခဲ့တဲ့ PAP ပါတီကသာအာဏာရရှိနေခဲ့ပါတယ်။နိုင်ငံရေးအရာအစဉ်စစိုက်စည်းလုံးညီညွတ်မှုရရှိရေးကိုအထူးအလေးထားခဲ့ပါတယ်။ခြုံငုံတုံးသက်ရမယ်ဆိုရင်စင်ကာပူနိုင်ငံရဲ့အမှန်ကန်တိုးတက်အောင်မြင်မှုတွေဟာစင်ကာပူနိုင်ငံရဲ့ဖခင်ကြီးဟုဆိုထိုက်တော့ဝန်ကြီးချုပ်ဟောင်းဝါရင်ဝန်ကြီးလီကွမ်ယူရဲ့အမျှော်အမြင်ကြီးမှုဇွဲလုံးလထက်တန်မှုစီကံစနစ်ကြီးမှုပညာအရေးချင်းပြည့်ဝမှုနဲ့အတွေ့အကြုံရင်းချက်မှုစတဲ့အဖိုးမဖြတ်နိုင်တဲ့ခေါင်းဆောင်မှုအရေးတွေးများကအရေးပါတဲ့အကြောင်းရင်းများဖြစ်နေခဲ့ပါတယ်။ဟုတ်ကဲ့ပါအခုကျွန်တော်တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့စင်ကာပူနိုင်ငံကိုချမ်းသာတဲ့နိုင်ငံဖြစ်အောင်ဦးဆောင်ပေးခဲ့တဲ့လီကွမ်ယူအကြောင်းပဲဖြစ်ပါတယ်။နောက်ထပ်လည်းအကြောင်းအရာကောင်းများကိုကျွန်တော်ရှောက်ပွေတင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးအားပေးကြပါဦးနော်။ကြီးစုပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကျန်းမာချမ်းသာကြပါစေ။ COVID ရောဂါကူးစက်မှုတံခါးနေလဲကင်းဝေးနိုင်ကြပါစေ။